ရွှေသွေးချာနေစီလုံးချင်းဒီတော့ကြီးတခုရယ်ကျွဲလေးကောင်မှာဒကောင်နဲ့ဒကောင်ချစ်ချစ်ခင်ခင် စီစီလုံးလုံးဖြင့်ညီညွတ်စွာနေထိုင်ကြသည် ထိုတော့ကြီးရဲတွင်ချင်တကြီးဒကောင်သည်ဇလိဆန်ငယ်များကိုဖမ်းဆီးစားတော့လို့ရှိ၏ကျွဲကြီးများကိုလည်းစားတော့ရန်ကြံစီနေလေ၏ကျွဲလေးကောင်သည်အုပ်စုဖွဲ့၍ခုခံရန်ပြင်ဆင်ကြသည် တို့ဖြင့်တကောင်းစီချက်စားရနေရာတို့တွား၍သွေးဆောင်တော်လဲထူးကြမလာခဲ့ပါတနေ့တွင် ချင်းတေကြီးထံသို့မြေခွေးတကောင်ရောက်လာလေသည်ကျွန်ုပ်ကို တပည့်အဖြစ် လက်ခံပြီးစားခြင်းစားကြံများကိုကျွေးပါကောင်းပြီတပည့်အဖြစ်လက်ခံနေဂျေဇုပါအရှင်တနေ့တွင်ချင်းတိန်နေမြေခွေးတို့သည်ကျွေးများ၏ဇကြက်နှင့်မလန့်မကန့်တို့ရောက်ရှိလာခဲ့လေသည်မြေခွေးငါဒီကျွေးတွေကိုစားခြင်းနေငါကြံစီတာတော့မအောင်မြင်ဘူး စိတ်ချနေပါတပည့်ကြံစီလိုက်ပါမယ်တို့ရဲ့စီလုံးမှုကို အချိန်ယူဖြိုခွဲပြီးတွေးခေတာနဲ့ဂျင်တကြီးစားလို့ရဖို့စားပါမြခွေးဒီကျွဲများအနီးတို့ချင်းကပ်ပြီးအတင်ကျွဲကြီးကဝါဖြိုးလာပါပြီကြီကောင်းနေတာပါပဲဗျာဟုတ်ပါတယ်တို့တို့ညီညွတ်မြတ်တော်သာအစာကိုစားကြပါတယ်မြခွေးဒီဒုရိယကျွဲထံတို့တွားပြန်ဤကိုကျွဲခမ ्या ကိုအစားတော့လောဖကြီးတယ်လို့အိုးကျွဲတွေကပြောနေတယ်ပြောမယ်မထင်ပါဘူးဗျာ တခြားကျွဲတွေနဲ့ညီတူညီမျှစားကြပါတယ်။ထို့နောက်တတိယကျွဲထံသွားပြန်ဤ"အိုးကိုကျွဲပိန်လီနေပါလားအစားမစားရအောင်ဟိုကျွဲတွေကဝိုင်းပယ်ထားကြလို့လား"ကျုပ်ကဘဒူးကမှဝိုင်းမပယ်ပါဘူးဘာတွေလာပြောနေတာလဲ။မြေခွေးလည်းနောက်ဆုံးကျွဲထံသွား၍ခမည်းငယ်ကျွန်းတွေကခမည်းကိုမိတ်ဆွေမဖွဲ့ခြင်းဘူးတဲ့။ခမည်းပြောတော့ကိုမယုံဘူး။သို့တော့နေစဉ်ရက်ဆက်ပြောဖန်များလာတော့အခါမြေခွေးဤစကားကိုယုံကြည်လာကြ၏။ ရေခွေးပြောတာဟုတ်ချင်ဟုတ်မယ်ဒီကောင်ဒီခုတလောငါ့ကိုရှောင်းဖဲရှောင်းမယ်နဲ့နောက်ဆုံးတွင်ကျွဲမြမတကောင်နဲ့တကောင်မတင့်မြတ်ကြတော့ပေငါစကြမလာနဲ့ငါရင်တွေ့တာကျွဲတွေတွေးခွဲကုန်ပြီမစည်းလုံးတော့ဘူးဟာချင်းတိတ်ကြီးကိုသွားပြောမှာစေဝမ်းကွဲနေတော့ကျွဲမြကိုအလွဲတကူကိုက်ဖြတ်စားတော့ကြလေဂုံချောစကားပြောတော့မြခွေးမှလည်းချင်းတိတ်ကြီးနဲ့အတူကျွဲသားမြကို စားတော့ရလေလီ ကျွဲများမှာမြေခွေးစကားကိုယုံကြည်၍စီးလုံးညင်မှုပြက်ပြားကအတက်ဆုံးရှုံးရခြင်းဖြစ်လေတော်သည်